တော့ဒီဗီဒီယိုလေးကိုကြည့်နေတဲ့သူတွေမှာတရိန်နာသားသမီးတွေပါမယ်ဆိုရင်တော့ဗီဒီယိုလေးကိုအဆုံးထိကြည့်သွားတင်ပါတယ်။ဘာကြောင့်လဲဆိုတော့တရိန်နာမိသားသမီးတော်တော်များများကဒီတကြံပြီးဆုံးသွားတဲ့အချိန်ကာလကနေစပြီးတော့ကကြမာအားဖြင့်ကောင်းတဲ့ဘက်ကိုစတင်ပြီးတော့ရောက်ရှိသွားတာမို့လို့ဖြစ်ပါတယ်။တရိန်နာသားသမီးတွေကြောင်းကျွန်တော်ရှင်းပြမယ်ပြောပြမယ်တရိန်နာသားသမီးတွေအတွက်သိထားတဲ့အကြောင်းအရာတွေအချက်လက်လေးတွေနည်းနည်းလေးတော့များတယ်မိစေတို့တခြားလေးနားထောင်ပြီးပြီးတော့လို့လိမ့်မယ်။အဓိကပြောချင်တာတော့တရိန်နာသားသမီးတွေရဲ့စိတ်နေစိတ်ထားအကြောင်းပြောချင်တာဒီမြန်မာတက္ကသိုလ်ဒီ1386ခုနှစ်နောက်ပိုင်းအခုလက်ရှိတကြံပြီးသွားတဲ့နောက်ပိုင်းဘက်ကိုရောက်တဲ့အခါမှာတိုင်းနာသားသမီးတွေကကြမာကကောင်းတဲ့ဗလီမှာရှိသွားတယ်ဟိုအစဉ်ပြေတဲ့ကာလတစ်ခုကိုရောက်သွားတယ်မှန်နေပြဿနာဆူဆူဝါချီချီမမာကြီးဆိုရင်ရတဲ့ကိစ္စမျိုးတွေမရှိတော့ဘူးဒါပေမဲ့စိတ်ပိုင်းဆိုင်ရာအဖြစ်ကကြတော့နည်းနည်းလေးစိတ်ထဲမှာတွေ့ဝေစရာကိစ္စလေးတွေဒွိဟာဖြစ်စရာလေးတွေအစိတ်မတင်မကျဖြစ်စရာလေးတွေစိတ်ဘဝင်မကျစရာလေးတွေအကိုယ့်ရဲ့စိတ်ထဲမှာမျောနေတဲ့ပုံစံအတိုင်းဒီကိုယ့်ရဲ့လက်တွေ့မှာကြတော့ကြုံရတဲ့သဘောတရားတွေကကွဲလွဲနေတာမျိုးလေးတွေကြုံလာတတ်တယ်ဆိုတော့စိတ်ထဲမှာနည်းနည်းလေးအလိုမကျဘူးလို့တော့ပြောရမှာမျိုးပေါ့နော်အလိုကိုယ့်ရဲ့စိတ်ကဗျာတဲ့နည်းနည်းအစစ်မပြေတာဥပမာအလုပ်တွေပါလေဆိုလို့ရှိရင်လည်းသူကလည်းသူတို့အစင်တော့ပြေနေရပဲဒါပေမဲ့ကိုယ့်ရဲ့စိတ်ကစိတ်တိုင်းမကျတာအကိုရဲ့ချီနဲ့ပတ်သက်လို့ဆိုလဲအဲ့လိုပဲအချီရတော့အစင်းရတော့ပြဿနာကြီးမှတော့မဖြစ်ဘူးအစင်းပြေတယ်ဒါပေမဲ့စိတ်ထဲမှာကျတော့အလိုမကျအဲဒီလိုသဘောတရားမျိုးပေါ့နော်အဲ့ဒီအတွက်ကြောင့်ဒီတနေ့ကသာသမီတော်တော်များများအနေနဲ့ကအဲဒီနှစ်ဒီလေးလပိုင်းနောက်ပိုင်းလောက်ကနေစလို့ဒီ9လပိုင်း6လပိုင်း9လပိုင်း10လပိုင်း9လပိုင်း10လပိုင်းအဲ့လိုကာလာမျိုးတော်တော်များများမှာအဲ့လိုစိတ်အလိုမကျစရာလေးတွေတော့အနေနဲ့အများလေးတော့ဖြစ်တတ်တယ်အဲဆိုတော့စိတ်ကိုအေးစစ်စစ်တည်တည်ငြိမ်လေးနဲ့ဖြတ်သန်းတဲ့နဲ့အကိုအနေနဲ့စိတ်ထဲမှာအဲတခခုတွေ့ဝေးစရာဖြစ်လာပြီဆိုလို့ရှိရင်အဲ့လိုမျိုးစိတ်ကိုတည်ငြိမ်အောင်လေးထားပြီးတော့မှဖြည့်ရှင်းတာပိုကောင်းတယ်ပြီးတော့ကိုယ့်ရဲ့စိတ်ကိုလည်းတည်တည်ငြိမ်အေးစစ်စစ်လေးထားပြီးတော့နေတာကကိုယ့်အတွက်ပိုအဆင်ပြေမဲ့ကာလာဖြစ်တယ်ဆိုတော့အလင်းစလိုလောက်တာမျိုးတွေတို့အဟူဒူဟူဒူလောက်တာမျိုးတွေတို့အဲပြီးတော့ခေါင်းမာတာမျိုးတွေတို့ဒါမျိုးတွေကိုရှော့တဲ့ကာလာတို့တော့ကျွန်တော်ပြောရမှာပြဿနာတခုကြုံလာပြီဆိုလည်းအေးစစ်စစ်နဲ့စိတ်အေးထားပြီးတော့မှဖြည့်ရှင်းတဲ့မိမိကကိုယ်ရည်ရွယ်ထားတဲ့အလုပ်တွေပါရှိလို့အလုပ်တွေပါလုပ်မယ်ဆိုလို့ရှိရင်လည်းခေါင်းအေးအေးစဉ်းစားပြီးတော့မှလုပ်တာပိုကောင်းတယ်ပြဿနာတွေပါကြုံလာပြီဆိုလို့ရှိရင်လည်းစိတ်အေးလည်းအေးနဲ့ခေါင်းအေးအေးထားပြီးတော့မှဖြည့်ရှင်းတာကကိုယ်အတွက်ပိုအဆင်ပြေမယ်ဘာပဲလုပ်လို့အေးစစ်စစ်လို့အဲစိတ်ရှိလက်ရှိလို့ဖြည်းဖြည်းလေးနဲ့ဤပဲဤပဲလေးနဲ့ကြိုးစားအဲအဲ့လိုမျိုးအခြေအနေမျိုးကိုရောက်နေတာဆိုတော့များသောအားဖြင့်ကတော့ तू ကဘာပဲလှုပ်လှုပ်တိတိကျကျစဉ်းစားဆုံးဖြတ်ပြီးတော့မှလှုပ်တင်နေဆိုတဲ့အနေအထားမျိုးတွေရှိတယ်ပြီးတော့စိတ်အလိုလိုက်တာမျိုးတွေကိုရှော့တင်နေဆိုတဲ့အနေအထားကိုယ့်ရဲ့စိတ်ကိုအဓိကတော့တည်ငြိမ်အောင်ထားတင်နေဆိုတဲ့သဘောတရားမျိုးတက်ရောက်သွားတာဗျာအဲ့အတွက်ကြောင့်ဒီဗီဒီယိုလေးကတော့တည်ငြိမ်နေတဲ့တနေ့ရသားသမီးတွေဖြစ်ပါတယ်။နံပါတ်1ကတော့အလုတ်ကန်ကြောင်းနဲ့ပတ်သက်လို့ပြောရမှာပေါ့။ဆိုတော့အလုတ်ကန်နဲ့ပတ်သက်တာကကြာတော့သူကနည်းနည်းလေးတော့ညံ့နေ။အဓိကကတော့ဒီလုပ်ငန်းခွင်တွေမှာအဆင်မပြေမှုလေးတွေကြုံရတတ်တာ၊စိတ်အလိုမကျမှုလေးတွေများတတ်တယ်ဆိုတဲ့သဘောတရားမျိုးတွေ့ရတာ။ဆိုတော့ကိုယ်လုပ်ငန်းလုတ်ကန်နဲ့ပတ်ဝန်းကျင်နဲ့အဆင်မပြေတာမျိုးတို့ကိုယ့်ရဲ့အလုတ်မှာကနည်းနည်း pressure တွေများလာပြီးတော့မှနည်းနည်းစိတ်အဆင်မပြေတာမျိုးတွေများတော့ကြုံရတဲ့သဘောတရားမျိုးလေးတွေတို့ကိုယ့်ရဲ့စိတ်မှာအဆင်မပြေအလိုမကျစရာလေးတွေကြုံလာတဲ့သဘောတရားပေါ့။ဆိုတော့လုပ်ငန်းခွင်တွေမှာတော့ကိုယ်တို့အခက်ခဲလေးတွေများနိုင်တယ်စိတ်ပင်ပန်းစရာတွေပုံများလာမယ်ဆိုတဲ့သဘောတရားဖြစ်တဲ့တော့စိတ်အစင်မပြေစရာလေးတွေလုပ်ငန်းခွင်တွေမှာကိုယ်အလုပ်လုပ်လို့ရတာကမပြောနေတော့ဘူးစိတ်ချမ်းချမ်းသာသာလုပ်လို့ရတယ်လို့မရှိတော့ဘူးအဲဒီလိုသဘောတရားမျိုးတွေများတော့ဖြစ်တတ်တယ်ဒါပေမဲ့အလုပ်ကံအပြောင်းလဲတွေပါလုပ်ဖို့အတွက်ကြိုးစားမယ်ဆိုရင်တော့မကောင်းနေသေးဘူးလို့ပြောရမှာဆိုတော့လက်ရှိမှာကိုကအလုပ်တွေပါပြောင်းမှုရွှေ့ဖို့တွေလုပ်ငန်းတစ်ခုခုအပြောင်းရွှေ့အပြောင်းလဲတွေပါလုပ်ဖို့အတွက်ကြိုးစားမယ်ဆိုတဲ့ကိစ္စတွေဒါတွေမှာဆိုရင်တော့သတိထားဖို့တော့လိုနေဦးမယ်သူကအလုပ်မပြောင်းနေသေးဘူးကိုဘာပဲလုပ်လို့အေးအေးစစ်စစ်တည်တည်ငြိမ်ငြိမ်လေးနဲ့ဖြတ်သန်းမှာဖြစ်တဲ့အတွက်ကြောင့်အဲကိုယ့်ရဲ့စိတ်ကိုဦးစားမပေးဘဲနဲ့ဖြစ်တဲ့ဖြစ်လိုက်တာလေးကိုဦးစားပေးတာကပိုကောင်းတယ်အဲဆိုတော့ကိုကအလုတ်ကတော့နည်းနည်းအစ်မပြေလို့အလုတ်ပြောင်းညင်တာတော့မှန်တယ်ဒါပေမဲ့အဲမပြောင်းတင်သေးဘူးခဏလေးအောင်ဤသီးခံတဲ့နဲ့ဒီလိုသဘောတရားလေးတွေတက်ရောက်တာမျိုးပေါ့ဆိုတော့ကိုကလက်ရှိမှာကိုပိုင်လုပ်ငန်းတွေပိုင်လုပ်နေရဆိုလို့ရှိရင်လည်းဒါလုပ်ငန်းလေးတွေချဲ့ထွင်ဖို့တော့မဟုတ်လုပ်ငန်းလေးတွေပြန်ဆောက်ဖို့အတွက်ကြိုးစားမယ်ဆိုရင်လည်းဒါဟိုငါဖြစ်ဖြစ်အေးအေးစိစိပဲလုပ်မယ်ငါအရင်လောလို့မဖြစ်ဘူးငါလှုပ်ရှင်တဲ့ဆန္ဒမျိုးတော့အများသောရှိနေတာတော့မှန်တယ်ဒါပေမဲ့ငါအေးစိစိပဲငါလုပ်မယ်အဲဒီလိုမျိုးစိတ်မျိုးတွေထားလိုက်တာလေးကကိုအတွက်ပိုအဆင်ပြေသွားမယ်ဆိုတဲ့သဘောတရားလေးတွေသွားတာအဓိကတော့ကိုလုပ်နေတဲ့အလုပ်ကအဆင်မပြေတာမဟုတ်ဘူးဒီလုပ်ငန်းခွင်တွေမှာစိတ်ဖိစီးမှုစိတ်အဆင်မပြေတရားတွေလုပ်ငန်းလုပ်ကိုင်နဲ့ပတ်ဝန်းကျင်တွေနဲ့ပတ်သက်လို့နည်းနည်းလေးအဆင်မပြေတရားလေးတွေဒီလိုလေးတွေကြုံလာတတ်တဲ့သဘောတရားမျိုးပေါ့ဆိုတော့အလုပ်တွေပါပြောင်းမှုရွှေ့ဖို့တွေဆိုရင်ဒါမလုပ်နိုင်ဘူးမကောင်းသေးဘူးလို့တတ်မှတ်လို့ရမယ်အဲပြီးတော့အလုပ်ရာဦးတိုးဖို့လို့လာတာတိုးဖို့တွေကြိုးစားမယ်ဆိုလို့ရှိရင်လက်တော်တွေမှာမကြိုးစားနိုင်အောင်9လပိုင်း6လပိုင်းနောက်ပိုင်းအဲ့ဘက်ကာလာတွေမှာကြိုးစားလာကကိုအတွက်ပိုအဆင်ပြေနိုင်ချေများမယ်အလုပ်အပြောင်းမှုရွှေ့ဖို့တွေဆိုတဲ့ဒီ9လပိုင်း6လ6လပိုင်းနောက်ပိုင်းလောက်အလောက်တွေမှာမှကျိုးသားတာကတော့ပို့ပြီးတော့မှအဆင်ပြေနိုင်ချေများလိမ့်မယ်ဆိုတော့အလုတ်ကန်နဲ့ပတ်သက်လို့ကတော့ကိုယ့်အတွက်အနေနဲ့အများလေးတော့စိတ်ပင်ပန်းစရာလေးတွေအခက်ခဲလေးတွေကြုံနိုင်နေစစိုးဝကြီးကြီးမမတော့မဟုတ်ဘူးနည်းနည်းလေးသတိထားပြီးရင်အဆင်ပြေပြီဆိုတော့ကျွန်တော်ပြောရလေးတွေကနည်းနည်းလေးနားယောင်ပြီးတော့မှသတိထားလိုက်မယ်ဆိုလို့ရှိရင်အဆင်ပြေတယ်အငွေကြီးနဲ့ပတ်သက်တဲ့ကညမာအရာဆိုလို့ရှိရင်တော့ကောင်းတဲ့ပလီမပါတယ်ဒီအတွက်ကြောင့်ငွေကြီးပိုင်းနဲ့ပတ်သက်လို့ကောင်းတာဖြစ်တဲ့တော့ငွေကြီးနဲ့ဆက်ဆက်လို့စိုးရိမ်နေရတဲ့လူတွေငွေကြီးနည်းနည်းလေးတောကရောက်နေရတဲ့လူတွေဒါတွေအားလုံးကတော့ပျောက်သွားမယ်ဆိုတဲ့အနေထားမှာငွေဝင်လာဘူးရှိရလို့တတ်မှတ်လို့ရမယ်အလုတ်ကိုင်နဲ့ပတ်သက်လို့ပြောခ
ွယ်ဖို့ကြံတာတခုရှိတယ်သူကနိုင်ငံခြားမှာအလုံးလုံးနေတဲ့သူတွေနိုင်ငံခြားမှာအလုံးလုံးနေတဲ့သူနိုင်ငံရဲ့ခြားမှာအလုပ်တွေပဲသွားလုပ်ဖို့အတွက်ကြိုးစားမဲ့သူဒါမျိုးတွေမှာဆိုလို့ရှိရင်တော့နည်းနည်းလေးခက်ခဲနိုင်ကြသည်ရှိတယ်ဆိုတော့လက်ရှိမှာမိမိကတခြားနိုင်ငံကိုရောက်နေတယ်ကိုယ့်ရဲ့မွေးရသားတိမှာမဟုတ်နေဘူးအလုပ်လုံးနေတာရှိတယ်ဒါလိုမျိုးတနေ့နာသားသမီးအနေနဲ့ဆိုလို့ရှိရင်တော့ကိုယ့်အတွက်အခက်အခဲလေးတွေကြုံရတတ်တာဖြစ်တဲ့အတွက်သတိထားမှာအလုပ်ကနေပတ်သက်လို့ကိုယ့်ရဲ့ထက်လူကြီးကြီးကဲနဲ့ပတ်သက်လို့ရောကိုယ့်လုပ်ငန်းလုပ်ကနေပတ်ဝန်းကျင်အပေါင်းအသင်းမိတ်ဆွေတကယ်ချင်းနဲ့ပတ်သက်လို့ရောဒါသတိထားဖို့လိုအပ်နေမှာလို့တတ်မှတ်ရမှာပြီးတော့စက်တူလုပ်ငန်းလုပ်တဲ့သူပေါ့နော်စက်တူလုပ်ငန်းလုပ်တဲ့သူတွေအနေနဲ့ကကြတော့ကောင်းတဲ့ဘက်လေးကိုရောက်တယ်အဲဒီအတွက်ကြောင့်လုပ်ငန်းတွေဘာတွေတဝဲလုံးမဲတို့နှစ်ယောက်တူတူပူးပေါင်းပြီးတော့မှအချိုးတူလုပ်ငန်းလေးတခုလုပ်ထားတာဆရာကြီးတို့ဒီလိုလူတွေအနေနဲ့ကတော့ကိုယ့်အတွက်ပို့ပြီးမှအဆင်ပြေလာမှာဖြစ်ပါတယ်ဆိုတော့သတ္တုလုပ်ငန်းတွေကတော့ပို့ပြီးတော့မှကောင်းတဲ့ဘက်ကိုပါလာမယ်။ကိုယ်ပိုင်လုပ်ငန်းလုပ်ကိုင်တဲ့သူတွေကတော့ဒါ AACC တည်တည်ငြိမ်လေးနဲ့ပဲဆက်လုပ်တင်နေဆိုတဲ့အနေအထားမျိုးအလုပ်ငန်းကိုင်ကအတွင်းမှာကြီးကြီးမားမားအပြောင်းအလဲမျိုးတွေမလုပ်တင်သေးဘူးပေါ့နော်။ပုံမှန်လောက်လေးနဲ့ပဲဖြတ်တန်းတာကောင်းတယ်။အဲကိုယ့်ရဲ့စိတ်ကိုနည်းနည်းလေးအလိုရောင်ရဲတင်းတိမ်နဲ့စိတ်မျိုးလေးခဏလေးထားပြီးတော့မှလုပ်လိုက်တာကကိုယ့်အတွက်ပို့အဆင်ပြေသွားမယ်။ဒါလိုသဘောတရားလေးရှိတာပေါ့နော်။ဆိုတော့အလုပ်ကိုင်နဲ့ငွေကြီးတွေကတော့ဆက်ဆက်နေတာ။ငွေကြီးကလည်းကောင်းတာဆိုတော့ဒါအလုပ်ကိုင်နဲ့ပတ်သက်လို့လေရှေ့ကပြောရလေးတတိထားသွားမယ်ဆိုတော့တနေ့သူအဆင်ပြေလာမှာ။ဆိုတော့ငွေကြီးကကောင်းလာဖြစ်တဲ့တို့ကြောင့်ငွေကိန်းတွေရရှိလာမယ်ငွေဝင်ကိန်းရှိမှဖြစ်တဲ့အတွက်ငွေကြီးနဲ့ပတ်သက်လို့မိမိကြုံရတဲ့အခက်အခဲပြဿနာအတားအဆီးအနှောက်အယှက်လေးတွေမှန်သမျှပါပြောက်သွားဖို့ရှိတယ်ငွေကြီးကကောင်းလာဆိုလို့ချီတန်းငါးထားတဲ့ငွေတွေရသက်ရှိတဲ့ငွေတွေဆိုလို့ရှိရင်ဒါပြင်အားဖို့တော့အခွင့်အလမ်းတွေပေါ်လာနိုင်တယ်ဆိုတဲ့သဘောတရားပေါ့ငွေကြီးပိုင်းနဲ့ပတ်သက်လို့တော့ကောင်းတယ်ခီးပိုင်းထွက်ဖို့အတွက်ဆိုလို့ရှိရင်ကောင်းတဲ့ထဲဒီမှာတော့ပါတယ်ဆိုတော့ခီးပိုင်းသွားဖို့တော့ခီးတို့ခီးဝေးတို့မဟုတ်ပြန်ပြပါခီးဇာမို့တွေသွားဖို့အတွက်ဆိုလို့ရှိရင်အဆင်ပြေတယ်ပတ်သက်နေပါတယ်ချီထားတယ်ကိုနဲ့အဝေးကလူစီမှာဒီလိုရမို့မှာဆိုလို့ရှိရင်ဆက်သက်ပြက်နေဆက်သက်တည်ပြင်ရပြီးတော့မှအဆင်ပြေနိုင်ရင်းရှိတယ်အဲ့တော့ကြောင့်ငွေကြီးပိုင်းနဲ့ပတ်သက်တဲ့ကံကြမ္မာကတော့ကောင်းတဲ့ထင်မှာပါတယ်အလောက်ကနေငွေကြီးနှစ်ခုပြန်ဆက်ဆက်ကြည့်မယ်ဆိုရင်တော့ဟိုတော်တဲ့သူတို့အဆင်ပြေတယ်ဗျာအဓိကဆိုလို့ကျင်တာတော့အဲ့လိုမျိုးအေးအေးဆေးဆေးဘာပဲနေနေစိတ်လေလို့အေးဆေးဆေးလို့ဟိုတီးခံအဲ့လိုပုံစံမျိုးလေးနဲ့ဖြတ်တန်းတာလေးကကိုယ့်တပူကောင်းတယ်ဒါကြောင့်မလို့လေခေါင်းစဉ်ကအတိချိန်တည်းတဲ့တည်းလာလို့တတ်ထားတာဗောနော်နောက်တစ်ခုကတော့မြစ်တိုင်းနဲ့ပတ်သက်တာပါမြစ်တိုင်းနဲ့ပတ်သက်လို့ကတော့ကောင်းတဲ့ထဲလေးမှာတော့ပါလာတယ်ဆိုတော့အဆင်ပြေလာပြီလို့ပြောရမယ်အခြေအနေနဲ့ပတ်သက်လို့မြစ်တိုင်းနဲ့ပတ်သက်လို့ကိုကြုံနေရတဲ့ပြဿနာအခက်အခဲအနောက်ရှက်လေးတွေပါပြောက်သွားမှာဖြစ်တဲ့အတွက်မြစ်တိုင်းပိုင်းဆိုင်ရာနဲ့ဆက်ဆက်ပြီးတော့မှအခက်အခဲကြုံနေရတဲ့လူတွေတော်တော်များများကတော့အဆင်ပြေလာဖို့ရှိပါတယ်မြစ်တိုင်းကံကောင်းနေဆိုတော့ကိုချစ်ခင်ရတဲ့သူကိုတန်ရုံးနဲ့ရှိရတဲ့သူကိုမြစ်တာရှိရတဲ့သူဒီလိုလူတွေနဲ့ဆက်ဆက်ပြီးတော့မှလည်းပျော်ရွှင်စရာအခိုက်အတန့်မျိုးတွေကြုံလာနိုင်တယ်ဆက်သက်ပြက်နေဆက်သက်ပြင်ရမယ်တယောက်နဲ့တယောက်နဲ့စိတ်ဆိုးစိတ်ကောက်ဖြစ်နေပြီးတော့စကားများတာမျိုးတို့ရံဖြစ်နေရမျိုးတွေကြုံနေရမယ်ဆိုရင်လည်းဒါပြန်အဆင်ပြေလာဖို့ရှိရလို့ကျွန်တော်တတ်မှတ်လို့ရမယ်။သတိထားမယ့်နေနံနေနေကကျွန်တော်ဂျာတာပရိနံသတိထားရမယ်။ပြီးရင်စနေနံသတိထားရမယ်။ပြီးတော့အင်္ဂါနံသတိထားရမယ်။ဆိုတော့ဂျာတာပရိစနေပြီးအင်္ဂါအိုင်းနေနံတွေကတော့သတိထားဖို့လိုအပ်နေမှာ။ဆိုတော့ကိုယ်နဲ့တွဲနေတဲ့လူမိတ်ဆွေနဲ့အခုလက်ရှိတွဲနေတဲ့လူမိတ်ဆွေနဲ့အခုလက်ရှိချစ်ကြိုက်နေတဲ့လူကအင်္ဂါတသမီဂျာတာပရိတသမီစနေတသမီဖြစ်မယ်ဆိုလို့ရှိရင်တော့ဒါသတိထားမှာအဆင်မပြေတာမျိုးလေးတွေဖြစ်တတ်တယ်။ဒါကိုယ့်ရဲ့အမျိုးသားတို့ကိုယ့်ရဲ့အိမ်တော်ဘက်တို့ကဒါအင်္ဂါစနေဂျာတာပရိဆက်လက်ပြီးဒီလိုနေနံလေးတွေဖြစ်မယ်ဆိုလို့ရှိရင်တော့ဒါသတိထားဖို့တော့လိုအပ်နေမှာလို့ပြောရမှာသူတို့ကြောင့်ကိုယ်အနေနဲ့စိတ်ရှော့ရတတ်တယ်သူတို့ကြောင့်ကိုယ်အနေနဲ့စိတ်ပင်ပန်းရတတ်တယ်ဆရာကြီးကျွန်တော်ကောင်မလေးနဲ့အဆင်မပြေဘူးကျွန်တော်ကောင်မလေးကအင်္ဂါချက်တာပရိစနေအဲဒီလိုမျိုးဆိုလို့ရှိရင်လည်းနည်းနည်းလေးခက်ခဲနိုင်တယ်ပေါ့နော်နည်းနည်းလေးပေါ့နော်ဟိုပြဿနာလေးပိုဖြစ်နိုင်သေးတာပေါ့နော်ဒါလိုသဘောတရားလေးတွားပါတယ်ပုံမှန်ကတော့မြစ်တိုင်းကံကောင်းတာဆိုတော့စစိုးဝိုင်းတော့မဟုတ်တတ်ဘူးအဓိကတော့ရှေ့ကပြောသွားသလိုပဲရှေ့ဟိုးရှေ့တုန်းကပြောသလိုပဲဟိုစိတ်အလိုမကျတဲ့ပြဿနာမျိုးတော့ပဲဖြစ်ကောင်းဖြစ်နိုင်မယ်အဲစိတ်ဘဝင်မကျတာသူ့ရဲ့လောက်ရတစ်ခုခုကြောင့်ကိုကစိတ်တူရတာအဲကိုစိတ်တွေအဆင်မပြေဖြစ်ရတာစိတ်ဆိုးရတာစိတ်ကောက်ရတာအဲဒီလိုပုံစံမျိုးတွေတော်များသောအဖြစ်ဖြစ်နေမှာပေါ့နော်ဆိုတော့ဟိုစိတ်ပိုင်းဆိုင်ရာနည်းနည်းအဲ့လိုအဆင်မပြေမှုလေးတွေပုံများရတယ်ဒီလိုသဘောတရားရှိတယ်ပေါ့နော်ကျမ်းမိုင်မှာနဲ့ပတ်သက်တာကကြာတော့ဒုနေတာ6နဲ့တခါနာတာဒီ6ပိုင်းနဲ့ပတ်သက်တာအကျော်ချင်းအဆင်မြင့်တွေနဲ့ပတ်သက်တာခါနာတာမျိုးတွေတော့ဂုံညောင်းတာမျိုးတွေတော့အမ်ဒါမျိုးတွေကြုံရတဲ့သဘောတရားတော့ရှိနေမယ်စိုးစိုးကတော့မဟုတ်ဘူးအဆင်တော့ပြေနိုင်ခြင်းရှိတယ်ပြီးတော့ပတ်ဝန်းကျင်မိသားစုနဲ့ပတ်သက်တဲ့ကံချင်းတွေကောင်းတဲ့ပတ်တွေမှာတော့ရောက်တယ်ဆိုတော့မိသားစုတွေစီကနေပြီးတော့မှတင်းကောင်းတွေကြားတတ်တယ်အဖေမင်းကြီးကိုမောင်နှမနဲ့ပတ်သက်လို့အဆင်မပြေလေးကြုံနေရမယ်ဆိုလေတပြက်အဆင်ပြေလာဖို့ရှိရလို့တတ်မှတ်ရမှာမိသားစုနဲ့ပတ်သက်တဲ့ကံကြမ္မာကောင်းမွန်လာတာဖြစ်တဲ့အတွက်မိသားစုနဲ့ဆက်ဆက်လို့အဆင်မပြေလေးတွေတော့လုံးဝပတ်ပြတ်သွားမှာဖြစ်ပါတယ်ဆိုတော့ကိုယ့်ရဲ့အိမ်နီးနာချင်းဆွေမျိုးပေါင်းတဲ့ဆက်ဆံနေရတဲ့လူဒါလေးတွေနဲ့ပတ်သက်လို့ကတော့ကောင်းတဲ့ဘက်ကိုရောက်တာဖြစ်ပါတယ်ဆိုတော့မြစ်တိုင်းကံနဲ့ကောင်းတယ်အဖေမင်းကြီးကိုမောင်နှမနဲ့ပတ်သက်တဲ့ကံကြမ္မာလေးကောင်းတဲ့ဘက်ကိုရောက်တယ်ဆိုတော့အားလုံးကတော့တနေ့တို့အဆင်ပြေပါတယ်ဆိုတော့စောင်းရန်ရှောင်းရန်အနေနဲ့ဆိုလို့ရှိရင်ကျွန်တော်ပတ်စံချီတာငါးလာမျိုးတွေမလုံနဲ့ပြီးတော့အဲ့လိုမျိုးဘာပဲလှုပ်လှုပ်အိုးအေးစစ်စစ်သားပြီးတော့မှခေါင်းအေးထားပြီးတော့မှလို့စိတ်အလိုလိုက်တာမျိုးတွေ short ဒါလေးတွေမှာကျင်တာရှိတယ်ပြီးတော့ကျွန်တော်အဲ့လိုမျိုးတင်မလားဟိုတစ်ဖက်သက်ကြီးကောင်းပေးတာမျိုးတွေပါတယ်အဲ့ဒါကြီးတွေမလုံနဲ့တစ်ဖက်သက်ကြီးကောင်းပေးတယ်ဆိုတော့ကတင်မလားဟိုကိုကနေပဲသူများဒီဇိုင်းတရားရောက်ကိုပေါ့နော်ဥမာကိုရဲ့အခန်းပေါ်ပဲဖြစ်ဖြစ်သူမကိုချစ်ရတဲ့သူပဲဖြစ်ဖြစ်ကိုရဲ့ crush ပဲဖြစ်ဖြစ်ကိုရဲ့ချစ်သူပဲဖြစ်ဖြစ်အဲ့လိုတစ်ဖက်သက်ကြီးအတင်းရောစုတ်ကော
စေတနာတွေရည်စည်းကမ်းပြုပေးနေတယ်ဆိုတဲ့ပုံစံမျိုးတွေမလုပ်နဲ့အဓိကတော့ဗျာအဲ့လိုမျိုးဟိုပေါ့စေတနာရှိပြီးတော့မှအယောင်ကူညီခြင်းနဲ့ဆိုတဲ့ပုံစံမျိုးကြီးတွေမလုပ်နဲ့အဲဒီလိုလေးတွေနည်းနည်းရှော့ရမှာလေးတွေရှိတယ်ပေါ့နော်အဆောင်ပြေဆောင်တာဘုရဆိုလို့ရှင်တော့တနင်္ဂနွေနဲ့အုံညုံကိုစောင်းတာဆိုတော့အုံအညွန့်ခက်လက်အဆောင်ပြေဆောင်တာအဲဒုံမုံအုံရေတစ်ခွက်ဖခင်မှာကပ်ပြီးတော့မှဆူတောင်းမယ်ဆိုလို့ရှင်လည်းရတယ်အဲပြီးတော့အုံရေလည်းရတယ်အုံညွန့်အဆောင်ပြေဆောင်မယ်ဆိုတော့ရတယ်အုံညွန့်ဖခင်မှာကတ်လို့ပြီးတော့မှဆူတောင်းမယ်ဆိုလို့ရှင်လည်းရပါတယ်ခင်ဗျာဆိုတော့ဒါလေးတွေကတနင်္ဂနွေသာသမီတို့အတိထားတင်တဲ့အချက်လေးတွေပြောင်းလဲသွားတဲ့ကကြမှာအနေထားလေးတွေမိတ်ဆွေတို့နားလဲအောင်ရှင်းပြပေးတာဖြစ်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ